စစ်ကောင်စီတပ်နဲ့ကချင်လူလက်ရေးတပ်မတော် KIA တို့ကြားစစ်ရေးတင်းမာမှုတွေဆက်လက်ရှိနေပြီးစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်လာမှုတွေကြောင့်လည်းတိုက်ပွဲတွေဆက်လက်ပြင်းထန်လာနိုင်တယ်လို့ကချင်လူလက်ရေးအဖွဲ့ KIA ကပြောပါတယ်ကချင်ပြည်နယ်မှာတော့မြစ်ကြီးနားပမော်လမ်းတစ်လျှောက်နဲ့ဖားကဲမြို့နယ်အထွေဘက်မှာစစ်တပ်နဲ့ KIA တပ်တို့ကြားတိုက်ပွဲတွေဖြစ်ပြီးစစ်ရေးတင်းမာနေတာလအနည်းငယ်ကြာလာပြီးဖြစ်ပါတယ်ကချင်ပြည်နယ်ထက်ကစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်လာတဲ့အခြေအနေနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးအဖွဲ့ KIO တည်နေပြန်ချာရေးတောင်းခံဘုံမူကြီးနော်ဘူးကအခုလိုပြောပါတယ်စစ်ကောင်စီဘက်ကနဲ့စစ်ကြောင်းထိုးလာတာကတော့ကျွန်တော်တို့ဒီလေစာပတ်ဝန်းကျင်ပေါ့ဒီနမ်ဆာညာနာမှာကတော့ပမော်ဘက်ကနဲ့ထိုးလာတဲ့စစ်ကြောင်းအဖွဲ့တရားတော့ဒီလာလာလေလောပေါ့စစ်ခမရဲ့လာမသိဘူးတရားကြော်လောက်ကတော့အဲ့ဒီခရယာတောင်တို့နော်ဘုံရဲတောင်တို့ဘက်ကိုသူတို့ရောက်သွားပြီအဖွဲ့တရားတော့တရားနဲ့ကြော်ပစ်တင်လဲမရှိနောက်ဘက်ကလည်းကတော့စစ်ကြောင်းတွေမရှိဘူးသူတို့ကဟိုတပတ်ပြန်တို့ဘာလို့သူတို့ခန့်တဲ့ဘူးနေရာမှာပဲသူတို့ရောက်နေတာကျွန်တော်တို့ဒီနမ်ဆန်ညာတို့လက်စာပတ်ဝန်းကျင်ဘက်တို့ကတော့သူတို့ကမရောက်ဘူးပေါ့နော်သူတို့မထိုးဘူးစစ်ကောင်စီတပ်ကအခုလိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်နှစ်ဖက်လက်နက်ကင်အဖွဲ့အစည်းတွေကြားစစ်ရေးတင်းမာနေပြီးတိုက်ပွဲလည်းပြင်းထန်စွာဆက်လက်ဖြစ်ပွားလာနိုင်တယ်လို့ဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါတယ်။တိုက်ပွဲတော့ဆက်ဖြစ်မှာဆက်ဖြစ်မှာနော်။အခုတော့ဟိုနမ်ဆာညာအောင်ကြားစခန်းနဲ့တို့ထူထားတဲ့စစ်ကြောင်းတွေကတော့နမ်ဒီအောင်ကြားစခန်းဘက်ကိုဝင်လို့မရတာ။အခုတည်းသိမဝင်ဘူး။တို့တို့လည်းဘုံအောင်ကျူးစားမှာဘရဒဘရောအခုပြင်ထန်လာနေရှိတယ်ခုနပြောလို့ဒဘရောဘူဘပြင်ထန်လာနေတယ်ဆက်ဖြစ်မှုရှိတယ်စည်ရင်တင်းမာမှုတွေနဲ့အတူစိတ်ကောင်စီတက်က KIA test scan တွေကိုထိုးစစ်ဆင်တိုက်ခိုက်တာတွေရှိတယ်လို့ KIA ကလည်းစိတ်ကောင်စီတက်ရဲ့ scan တွေကိုတံမြန်ထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲပြင်းထန်တယ်လို့ဆိုပါတယ်ပြည်ခဲ့တဲ့ရက်ပိုင်းတွင်ကလည်းဆူမရာဘုံမြစ်ကြီးနားကြားမှာရှိတဲ့စစ်ကောင်စီတပ်ရဲ့တရားဥတက်စခန်းကို KIA ကဝင်ရောက်တိုက်ခိုက်ခဲ့ပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်စက်တင်ဘာလအတွင်းမှာစစ်ကောင်စီတပ်နဲ့ KIA တို့ကြားတိုက်ပွဲကြီးငယ်ပေါင်း10ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးတိုက်ပွဲအတိုင်းမှာစစ်ကောင်စီတပ်ကလေကြောင်းပစ်ခတ်မှုတွေကိုအချိန်တိုင်းမှာအသုံးပြုခဲ့တယ်လို့ KIA ကဆိုပါတယ်ဒါပေမဲ့လက်ရှိမှာတော့လိုင်ဇာနီးတဝိုက်မှာတိုက်ပွဲဖြစ်ပွားတာမရှိပဲရက်တက်နေတာဟာ3-4ရက်လောက်ရှိပြီလို့ KIO ကပြောပါတယ်